ြည်တွင်းလက်ကျန်ပေတွေကိုအရေးပေါ်စီမံချက်နဲ့ပြည်တွင်းမှာစားသုံးမှုတိုးတက်လာစေဖို့အတွက်ဆွေးနွေးမှုတွေပြုလုပ်နေတယ်လို့ကြန့်ရှိနေတဲ့ပေတွေကိုအသုံးပြုနိုင်မဲ့နည်းလမ်းတွေဖော်ထုတ်ပြီးပေအခက်ခဲကိစ္စကိုအထောက်အကူပြုစေဖို့အစည်းအဝေးကို12/22ရက်နေ့နေပြည်တော်မှာပြုလုပ်ခဲ့ပါတယ်။စီးပွားရေးနဲ့ကုသရေးဝန်ကြီးဝင်ကြီးဌာနကလည်းပြည်တွင်းပေစားသုံးမှုတိုးတက်လာစေဖို့ညှိနှိုင်းအစည်းအဝေးခေါင်းဆောင်နဲ့ကျင်းပတဲ့အစည်းအဝေးမှာစီးပွားရေးနဲ့ကုသရေးဝန်ကြီးဝင်ကြီးဌာနပြည်တော်စုဝန်ကြီးဦးသန်းမြင့်ကအိန္ဒိယကပေပိတ်လိုက်တဲ့ကိစ္စအိန္ဒိယနဲ့တသက်တစ်ချိန်နဲ့မဟုတ်ပဲထွက်တဲ့လက်ကျန်ပေများကိုအရေးပေါ်အနေနဲ့ဘလို့ပူးပေါင်းဆောင်ရွက်ကြမလဲဆိုတာတွေကိုဆွေးနွေးဖို့ဖိတ်ခေါ်တာဖြစ်တယ်လို့ပြောပါရယ်ပြည်တွင်းလက်ကျန်ပဲတွေကိုအသုံးပြုနိုင်မဲ့နီလန့်တွေရှာဖွေခြင်းနဲ့အများဆုံးအသုံးပြုနိုင်မဲ့နီလန့်တွေကိုနိုင်ငံတော်အတိုင်ပင်ခံမှလမ်းညွှန်ထားပြီးပြည်တွင်းပဲတုံဆွဲမှုပုံမှုတိုးတက်စေဖို့ပဲအများဆုံးတုံဆွဲတဲ့ဌာနတွေအဖွဲ့အစည်းတွေပဲအားအခြားနီလန့်နဲ့အသုံးပြုတဲ့အသင်းအဖွဲ့လုပ်ငန်းရှင်တွေနဲ့ပေါင်းစပ်ညှိနှိုင်းတာကြံရှိနေတဲ့ပဲတွေကိုအသုံးပြုနိုင်မဲ့နီလန့်တွေဖော်ထုတ်ပြီးပဲအခက်ခဲကိစ္စကိုအထောက်အကူပြုစေဖို့အတွက်အစည်းအဝေးပြုလုပ်ရတာဖြစ်တယ်လို့ပြည်တော်စုဝန်ကြီးကအခုလိုဆက်လက်ပြောကြားခဲ့ပါဗျာ။ကျွန်တော်စိတ်ကုန်ဆလာပြောပါကျွန်တော်တို့လည်းညွှန်ပြတာရှိပါတယ်ပဲနဲ့ပတ်သက်ပြီးတော့ပြည်တွင်းမှာပဲစားသုံးနိုင်ဘယ်လိုလုပ်ကြမလဲရေတို့မှာလည်းကျွန်တော်တို့လက်ကျန်ပဲများကိုအရေးပေါ်ကျွန်တော်တို့ပြည်တွင်းမှာပဲစားသုံးနိုင်အောင်နောက်တစ်ချက်ကရေရှည်မှာလည်းပြည်သူများကျန်းမာစေနိုင်တဲ့ဒါပဲကိုကျွန်တော်တို့ကဘယ်လိုပြုပြင်စားသုံးမလဲနောက်ခုပြင်ဟာရကလေးတွေပေါ့လေအကြောင်းမှာကလေးတွေနောက်တစ်ပတ်ဒီနေ့မှချီးရတဲ့ကလေးတွေဟာရဖြစ်ဖို့ပါလေဒီပဲကိုသင်္ချေအပြင်အခြားမုံပွဲတည်စရာအထူးပြင်ကျောင်းနေမှာဒီနေ့ကလေးတွေစားသုံးနိုင်မယ်အလိုလိုစားသုံးနိုင်မယ်ဒါကျွန်တော်တို့မုံကိုပဲနဲ့ဘယ်လိုပြည့်ပြင်ကျောင်းနေလုပ်မလဲဆိုတော့ပညာရေးဥက္ကဋ္ဌလည်းဒါဂျမယူဌာနနဲ့ညီနိုင်ပြီးတော့ကျွန်တော်တို့ဒါကတော့လုံမရှင်များနဲ့ညီနိုင်ပြီးတော့ကျွန်တော်တို့ဆွေးနွေးတိုင်တာရှိပါလေလက်ကျန်ပဲများကိုအရေးပေါ်ပြည်တွင်းမှာပဲစားသုံးနိုင်အောင်ရေရှည်မှာလည်းပြည်သူများကျန်းမာစေနိုင်တဲ့ပဲကိုကျွန်တော်တို့ဘလို့ပြုပြင်စားသုံးမလဲ။ဒါအပြင်မပဲနဲ့ပဲဒီစိန်စိုက်ပျိုးတဲ့ရာသီနီးကပ်လာတဲ့အတွက်မပဲကို short box စိုက်ပျိုးဖို့နဲ့မပဲအစားအခြားသီးနှံတွေအစားထိုးစိုက်ပျိုးနိုင်ဖို့တောင်သူတွေနဲ့ဆွေးနွေးပြီးပညာပေးဖို့လိုအပ်မှာဖြစ်တယ်လို့ဆိုပါရယ်။အစိုးရအနေနဲ့ပဲလုပ်ငန်းရှင်တွေမှာတောင်သူတွေအစားထိုးစိုက်ပျိုးတဲ့အခါကူညီဖို့နည်းလမ်းတွေရှိလာမှာဖြစ်တယ်လို့ပြောပါရယ်။ပြည်တွင်းပဲစားသုံးမှုတိုးတက်လာစေရည်ညှိနှိုင်းအစည်းအဝေးမှာပဲမျိုးစုံတုံးဆွဲမှုအခြေအနေနဲ့ပဲမျိုးစုံဝယ်ယူနိုင်မဲ့အခြေအနေတွေကိုပြည်ရေးဝင်ကြီးဌာနကာကွယ်ရေးဝင်ကြီးဌာနနယ်စပ်ရေးရာဝင်ကြီးဌာနကျန်းမာရေးနဲ့အားကစားဝင်ကြီးဌာနလူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လည်နေရာချတာရေးဝင်ကြီးဌာနဟော်တယ်နဲ့ခရီးသွားလာရေးဝင်ကြီးဌာနပညာရေးဝင်ကြီးဌာနပြည်သူ့ယာတုဝင်အဖွဲ့ကုန်စည်တိုင်းများပဲအခြေခံထုတ်လုပ်သည့်လုပ်ငန်းရှင်များနဲ့ပဲဆိုင်တောင်သူတွေကရှင်းလင်းဆွေးနွေးခဲ့တယ်လို့သိရပါဗျာ။